အားလုံးမင်္ဂလာပါကိုရီးယားချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ချန်နယ်ကနေသင်မှာဒီလိုပစ္စည်းလေးတွေထားရင်ကံကောင်းခြင်းတွေလို့ရရှိလာတဲ့ပစ္စည်းခုနှစ်မျိုးရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အိမ်မှာထားရင်ကံကောင်းခြင်းတွေရရှိလာတဲ့ပစ္စည်းခုနှစ်မျိုးနဲ့အတူအိမ်ထဲမှာရွှေရှင်းတဲ့ပစ္စည်းတွေကိုသုံးပြီးကောင်းတဲ့စွမ်းရည်နဲ့ပို့တ
Number 1 တံငါး မျိုး ပြုတ်ရွေးရာ နီလန်း နေတဲ့ က ရိုးရှင်း သော အခြေခံ အကြံ အချက် တစ်ခု က တော့ အိမ် တွင် မှာ တစ်သား ရေ တထု မြေ ကြီး မိ စ တဲ့ တံငါး မျိုး ကို ထားကြည့် ခြင်း ဖြစ် ပါတယ် တို့ သမားတော် ကြီး တွေ ရဲ့ အဆိုအရ တစ်သား သုံးဖို့ ရေ ကို အိမ် ရဲ့ ဘန္ဒာ ရှိ တဲ့ နေရာ မှာ ထား ရင် ပို့ပြီး ကျိုး ဖြစ် တွန်း စေ တယ် လို့ ဆို ကြ ပါတယ် Number 2 စင်တင်ကေတာ ဘောဓ ဘာသာ ရော ဟိန္ဒူ ဘာသာ မှာ စင် ကို အထွတ် မြတ် ထား ကြ ပါတယ် စင်တင်ကေတာ ကို မြေပြည့် သော ကံကောင်း ခြင်း တွေ အတွက် သုံး ကြ ပါတယ် နောက်ပြီးတော့ဆင်ရက်ကိုအနေအထားအသွင်ပြောင်းမှုတည်ပြီးတော့လဲအချိုးပေးကွာခြားတယ်လို့ဆိုကြပြန်ပါသေးတယ်ဥပမာဆင်နာမောင်းကအပေါ်မြောက်နေတဲ့ပုံစံဆိုရင်တော့ကံကောင်းခြင်းတွေကိုဖိတ်ခေါ်တဲ့သဘောမျိုးကိုစောင့်တာပါနံပါတ်3မြင်းခွာအဲ့ဒီလူမျိုးတွေရဲ့အယူအဆမှာမြင်းခွာကိုကံကောင်းခြင်းဖြစ်သတ်မှတ်ကြပါတယ်အချိုးကလည်းမြင်းခွာမကောင်းဆိုးရွားရန်ကကောက်ွယ်ပေးကြတယ်လို့ဆိုကြပြန်ပါတယ်
တယုတ်တလေထုံးစံမှာလက်တင်ဂီတာအင်းရဲ့အဆောင်ရှောက်ဖြစ်တယ်လို့ယုံကြည်ကြပါတယ်ပြောရမယ်ဆိုရင်လက်ရာတယုတ်ကိုင်းနေရဲ့အဆောင်ရှောက်တွေတဲ့ကတစ်ခုလည်းဖြစ်ပါတယ်လက်ကိုခွန်အားကြီးမတဲ့တင်ဂီတာဖြစ်တတ်မှတ်ကြတာပါလက်စစ်ဖြစ်စေအတုဖြစ်စေအင်းရဲ့ခြေတကာနောက်တကားတွေမှာထားခြင်းကအင်းကိုအညံ့တကာကွာကွဲပေးပြီးကံကောင်းခြင်းတွေကိုဝင်လာစေတာပါနံပါတ်ကအနီရောင်ကဘာတဝန်းကနို
อันนี้ยองนี่เนี่ยล่าสินบีอชุอย่าเลยอ่ะอ่ะม้องนี่ก็เลยอันนี้ยองไอ้ติเนี่ยแท้ไปจับเปลี่ยนมาเลยอันนี้อ่ะมาเลยมิงลาบ้วยส่วนยินตรุตะมี้ตลอดเหมือนๆฮะตั้นสินจินนี่กันก้องจินนี่ติงเกดอะเพอันนี้ยองวุ่นส่งกูวุ่นสินจ้าบาเลยแต่มาเจ้าวัดติงเกดวัดติงเกดกูกันก้องจินเพ็ดแม่อยู่ดากะเนาะจำมาหลุมอยู่เลยบาดีอยู่กะ ဘာသာရေးယူမဟုတ်ပါဘူးတမိုင်းချောင်းအယူလေးပါလက်ခေလောက်ကတည်းကဦးရောပနိုင်ငံတွေမှာဝတ်သင်္ကေတဟာချမ်းသာကြွယ်ဝခြင်းနဲ့ကံကောင်းခြင်းအဆောင်ဖြစ်ယုံကြည်ထားကြတာပါဘုံမိမ့်မယ်ဆိုရင်တော့ချမ်းသာလာတော့မယ်ဆိုတဲ့နမိတ်လက္ခဏာပဲဖြစ်ပါတယ်အခြားသောကျွဲ၊နွား၊ကြက်တွေနဲ့စံသက်ကြည့်ပေမဲ့အလုံးဖြစ်ခဲ့ပါဘူးဝကသာကံကောင်းခြင်းကတော့ယနေ့တိုင်းဝတ်သင်္ကေတကိုကံကောင်းခြင်
ကျွန်တော်ရဲ့ channel ကိုကြည့်ရှုပေးခဲ့တဲ့တယောက်ချင်းစီတိုင်းကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်။